အားလုံးလက်အုပ်ချီပြီးနောက်ကအနန္တ၅ပါးကိုရှိခိုးပါဤဖုရားအနန္တ၅ပါးရှိခိုးပြီးတဲ့နောက်ဘုန်းကြီးတို့ဒီကနေ့1339ခုနှစ်နရောလဇန်12ရက်နေ့ညအင်းစိန်မြို့ဘာရက်ွက်ပါလို့အင်းစိန်မြို့ပိန်နေကုန်ရက်ွက်ဥမဲကြောင်းတိုက်ဟုတ်ကဲ့မှန်ပါပါဗျာဥမဲကြောင်းတိုက်အတွင်းမှာရှိနေတဲ့ပုံညမှုနိဇေရီတော်ကြီးပြီးမြောက်အောင်မြင်ရေးအတွက်တောင်းမှလျှောက်ထားကြလို့ဒီကနေ့အစနေဖြစ်ပါတယ်ဒီအစနေမှာအလုံးစုံတရားတော်မတွေအားဒီကနေ့ရှေ့ပိုင်းမှာဒါနာကဆိုင်ရာကိုဟောပြီးတော့ဝိပဿနာနဲ့ပတ်သက်လို့တော့ဇက်ွက်แท้မှာပဲဘုန်းကြီးဉာဏ်စင်တက်ပြီးပါမယ်ဒါနပြုတဲ့နေရာမှာတချို့ကလည်းဒီဒါနနဲ့ပတ်သက်ပြီးတော့ဟောအရင်တုန်းကပါပြိတ္တအတော်လေးဖောင်းနှွမ်းသွားပါပြီကြာသွားပါပြီဒါနပြုတန်တရားရှိတယ်တန်တရားရှိတယ်ဆိုတဲ့စကားလုံးနေရေလဲနဲ့တုံးတော်လဲဘသူမှလက်မခံလို့လှူတန်းနေကြတဲ့ဖယားသားသမီးတော်အနေနဲ့အတုံးမပြုတာနဲ့ပျောက်ွယ်သွားပါတချို့ကလည်းပုံညာပြီးကုံနာပဲရှိတကွာဟဲ့လူတွေဆိုတာကုံနာပဲကွာအဲ့ဒါလို့ဖြစ်တတ်ကြတယ်ပြီးတော့တစ်ခါပြောကြသေးတယ်ဒါနပြုတာဟာတန်လျာရှည်ပြန်တဲ့မရှိပါဘူးဒါနဒါနပေါ်တန်လျာရှည်တဲ့ပုံမှကြီးကတမင်သက်သက်လာပြီးတော့အတက်လွဲနေခြင်းဖြစ်ပါတဏ္ဍာရှိတယ်ဆိုတော့ပုံမှန်ကဒါနပေါ်တက်ရမှာမဟုတ်ပါဘူး။ခွန်ကြီးဥပမာပြောနားလည်ပါလိမ့်။လက်သမားလုံးလို့ရရလက်ကစားလုံးလို့ရရအယောင်းဝယ်နဲ့ရရဘယ်လိုနီးမျိုးနဲ့ရရအဲ့ဒီရတဲ့ဝတ္ထုငွေ10ဆိုရပါဆို8000နဲ့ထက်ဈေးထဲရှောင်းသွား။ပြီးလိုက်ရင်တောက်တယ်ချိုတယ်မြတယ်ရှာအဖလူရာတော့တယ်ချိုတယ်စိတ်နဲ့အေးခေါက်ဆွဲစားတယ်စိတ်နဲ့ဤတယ်အဘာဆိုင်ဝင်ထိုင်တယ်မူးတယ်ငွေ30နဲ့ငွေ30နဲ့ငွေ30ကကျုံနဲ့ဘီလာရေတော့ပါကျုံနဲ့ဖွာလူရာတော့ပါကျုံနဲ့ခေါက်ဆွဲစားပါကျုံနဲ့ဘာဆိုင်ထိုင်မှာလို့ရှာထားတဲ့စီးပွားရေးကြောင့်ရတဲ့ငွေ30ကများခိုင်းသလားပြုပြိဿကြီးပြော့တယ်နော်ခမည်းတော်အတန်ပြော့ပြော့သွားရင်ကျုပ်ကမကြာဘူးဒီထင်းထင်းနေဟုတ်တယ်လူမမာသွားသွားသရိယလူမမာသက်သာဖြစ်တော့ဘေးကသွားမေးတယ်မင်းယောဂအခြေနေဘယ်နဲ့ဆိုနဲ့သက်သာရလားလူမမာကအတန်ကလေးနဲ့နဲ့ပြောရှာကျုပ်တော့ဒီတောင်ကကျော်မထင်ပါအတန်လေးနဲ့နဲ့ပြောတယ်ပြီးတော့မေးတဲ့လူကအာမရတရားပြန်ထွက်လာတယ်ဘေးလူကစီးမေးတယ်ဘယ်နဲ့တော့ဟဲ့လူမမာအခြေအနေငါလူရဲတဲ့လူမမာအခြေအနေကတော့အတန်ကလေးနဲ့နဲ့ရှိတော့တာသိမကြာဘူးမောင်ရကျုပ်ကဒါကြောင့်ခမည်းတော်အတန်ကလေးများပြော့သွားရင်မကြာဘူးကြီးထင်းနေတာပရိသတ်ကြီးကြာမလားကြာမှာပါလို့ပါဘယ်လိုစီလဲထွက်သွားတာတော့ကြာမှာတော့ဘုရားလောက်ကကြက်သိမ်းထားစရာကြီးဘယ်နဲ့မကြာဘူးရဲ့လို့ဘယ်တော့မျက်စိလဲပြောက်တော့ပရိသတ်ကြီးကြာမှာလားမကြာဘူးလားကြာပါဘူးအဲ့ဒါလို့လှုပ်ဆန်းပါကြာမှာပါဒါကြောင့်အတန်ကလေးကြိုးစားထွက်ကြခင်ဗျားတို့ကအတန်ထွက်ခိုင်းတော့လဲသိထူတာမဟုတ်ဘူးနှာရိုးသုံးရောက်လို့တစ်ခါမေးလဲဒီအတန်တစ်ခါမေးလဲဒီအတန်မင်းဦးလာဟိုနှာကျိုးသုံးယောက်ပဲကျောင်းနဲ့နှာကျိုးကအော်တယ်နှာကျိုးဆိုတော့နှာသာနဲ့ပဲကျောင်းနဲ့မင်းညုံပဲညုံလို့ဆိုတယ်
白外面那就往浪口来，白牛在哪我都说哎，你弄那么妙呢？叫那孟卡哪里弄口的？把表告面那就尿大家，尿的鸡一样，吐的鸡也来哪个？鸡也浪没来的，哈嘛弄那那那弄出的，哈哈，我有家了。那我们自己要，嘿，你弄我哪有我娘弄娘娘哈的，我不娘说呀。出门出门呢，目光那就目光，出门从家出门没呀，走到的路就你大哥。大家看见了，阿三个了，他看没了嘛？出他看没了嘛？出走那就走要路上嘛？去谁呢？该大雷子里被逼的那。不然咋地？哎，你我的三个就那外边的三八刀把路看见哪个？没开幕，过三千路，过到千路到。五百吗？五百吗？哎，我一得菜呢，把那煮的来了，说着，培养卤的汤呢，烹饪卤的汤呢，啊，地里也卤的汤呢，这凉菜备的汤呢，烩酒的汤呢，八百皮皮备着送呢，忙的面啥子呢，来看呢，八多叫，哎，你路白汤呢，白彪彪，白骨头白彪彪，哎，你路卤的汤呢，个我一得菜呢，煮吧的。我的菜地叫那外边三把刀把嘛砍的路，他们都路在田那个照片，叫田那地表皮的路边找来把他们都想砍的那表，砍不我的菜路呗，啊叫那那边找嘛路个砍的那边的，啊叫那边嘛地找嘛路想砍的啦，嘛砍嘛路。把你老婆开的嘞，在那里开的也打点心。不过别的啊讲讲，没开的嘞啊就被奶奶干嘛打点里的都没去。该咱们讲比，哎的喽，在那个没开，我的菜老板别的啊都没开的嘞，看见这个老板无锡比的，个天天呢在俺个的江少的穿酒的。穿老呢，地站那里标标着，路前那不是个月一个月，十几户人满家收着，站那个没长辈们，看见都一直的当当嘛，当个也是哦，啊，当开那家个老把酒，一到以后前那里当那不都该当那都，站那个好干了。他们在那边当那些事的时候不嘛在那里的当那些事的时候不嘛我老爸我变得来的当那些事昂楼的他那么好不如嘞老爸别的就不如了没有他们那老爸无事比的路欧们那边的老爸无事嘛路也不一的就当那些事吧欧们了大家在那里当那样洗的出来那么有温度的路面标的这个我们无数的都心都好了哎心都好了洗眼底下的那里不得的杂土的土方家族大家那里不得的杂土的风景都哦怎么不让他土方马去吧怎么不然被苦为变色的大家看不拿这个朋友好吗不要过到你的地方谁的我讲到马的人都能不行啊你说不要谁的我讲到的人都行那我提没有吗变色的大家看了你要的不拿这些变色个手段变色一个大家看背那把个蒙蒙面面背着的不拿了这个都好吧变色个大家看手段朋友那把个蒙蒙面面乌乌飘飘露着的不拿了地里边呀地里边呀了大家朋友的你要骗哪来哦这种那么的带来没收音嘛背背背背背背手的阿米阿片三头带来的学满的毛也学过毛吧
Tine bazato home ale me lulai nale on chizado bo ma be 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 zato babia. Eda ji dine phoni bazato home aro. Solo do kao no ma be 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 be. Khanja. Kai ta phin kao bi. Eri pawutthi myo ma. Nambali biya me so yin pounasi ga upe chin lo di lo mat do. Pounne ma ji ga phoni do do pyin ne. Pounasi ga bdu de do. Pounne ma ji ga. Thi no na jo ri. Pyan pyan yoe twa de tang bat ga. Eri pounasi ne pounne ma ji upe chin ne do pyin ne yauk si ja. Being that they not Tana beauty and they are Balauti on being the less way and pony to Mandalay Song and Juarunga, Joya Uma Mandalay Song and Juarunga, Toga Tech, Giwara, Puezane, Dubai, Puyo, the Pony Yawa. The way by the Jodu Sadena, the way Jamaganina, Sebo the Gila Janja Kailu, Songs alone, you are who at the town on it. ဘုန်းကြီးတို့ကလည်းတဇုံရနဲ့ရမှတ်လို့ဒီလိုတဇုံရရှောက်စုရတာတနတ်စာအတွက်လွယ်တာမဟုတ်ဘူးအဲ့ဒီလိုရှောက်ပြီးစုရင်းစုရင်းနဲ့ဆုံးခံလိုက်တာဆုံးစလုံးကြီးအငွေ့တစ်ထောင်ထောင်ဇွန်းတက်ထားတဲ့ကြောက်ကဝင်ရဆင်းလေးတော့လည်းဖက်ရဲ့တော့ပြတ်မှန်းနဲ့ဆုံးထမလောင်းအေးတော်ကြီးကိုတော်လေးကြွလာတဲ့မဏိနေဘူးလှပြီးဆုံးထွက်လောင်းမှာဘုန်းကြီးလူတွေနဲ့တူပါရဲ့မဏိဆိုတာအုတ်ခေါင
ကိုရောလေးရနေတဲ့မနိနေဘူးလှပြီးဆွန့်ထွက်လောင်းမှာဒီကကြားတယ်မိမကြီးကကြားတော့ဘာလှမ်းပြောလိုက်တော့နေတော့ကိုရံထွက်လောင်းငရဲကြီးတာမှတ်လို့တင်းချက်ပြုတ်နေမအားတာမသိဘူးလားကိုရံထွက်လောင်းလိုက်ရောပေါ့မအားဘူးဆိုတော့မှတယောက်သေးဆွန့်သလုံးကြီးကိုင်းပြီးတော့ဘောက်ဘက်ဘောက်ဘက်နဲ့မြေကြီးနဲ့ရံဖြစ်ပြီးဆောင်ကြီးအောင်ကြီးထွက်လာပြင်းနာပြင်းနာတကားတို့ကျွဝနာရောက်တော့လဲမန္တလေးဆိုတာကြွလာတဲ့တန်ဃာတွေတစုံချင်းမြတ်အောင်လောင်းရတာအဲ့ဒါလို့မလောင်းဘူးယားဇလုံးကြီးစောင်းပြီးအကုန်လုံးချစ်ချုပ်တွင်ထက်ကျုပ်ကတော့ပြုံးတရာတရားရှိတာမရှိတာပါထားဒီဖိုးကြီးနှစ်ယောက်သုံးယောက်လောက်တွေ့ရင်ငါတပိတ်ပြေးသာဒါကျုပ်တို့ဘက်ကတွေ့သေးအဲ့ဒီလိုချစ်ချုပ်လောင်းနေတော့ဒဂမကြီးကလှမ်းပြောတယ်ဖိုးကြီးနောက်ကိုတော်တွေကြံသေးသနော်ကျုပ်လည်းအာနာတယ်နဲ့တူပါရဲ့ကြားသေးဘူးဖိုးကြီးနောက်ကိုတော်တွေကြံသေးသနော်နောက်သူကြားတော့ဘာပြောတော့လူပြင်းနေရဲ့စကားပေါ့မှတ်ချင်မှတ်ထားပေါ့ဟာဆုံးလောင်းတာပဲတဲ့ဖောက်တယ်ထားလောင်းမနေနိုင်ပါဘူးကုန်သွားပြီရောပေါ့အကုန်လုံးလောင်းချပြင်းနာပြင်းနာတကားတော့ဒါကြောင့်နတ်ပြည်မှာနတ်သမီးတွေများသည်နတ်သားတယောက်နတ်သမီးတစ်ထောင်တောင်ရှိသည်နတ်ပြည်အော်ဟိုလဲနေတဲ့ဟာကြီးကရှိတာဟိုရဲ့ကအဲ့ဒါဘာတော့ယဟစီးဘူးလားအင်းချားရောဟုတ်တယ်ရဟတ်တို့ချားတို့ဆိုတာရှိတာဗျာကြောင့်မေးကြည့်ရအော်အဲ့ဒါရှိတော့လဲသူ့ဝိမာပေါ့တရားပွဲနဲ့ဒါနဲ့တော့ခမည်းတော်ဖာသာဖြစ်တယ်လို့ကြည့်ရှုလှုပ်ထားတယ်ကျုပ်လည်းမတတ်နိုင်ဘူးပေါ့ကျုပ်ကဘလောက်ဆိုသူပြိဿညင်အောင်ထိန်းတတ်တဲ့ခွန်ကြီးပါအဲ့ဒါကြကျုပ်မနိုင်လန့်တော့အော်မှာပဲဒီထက်မျိုးတစ်မျိုးကျုပ်မြောက်ပွဲနဲ့ရှင်ချပြိုင်မှာကွာလို့မင်းတို့ဘယ်မင်းသားဘယ်မင်းသမီးခေါ်မျက်နှာချင်းဆိုင်ပြိုင်စမ်းမှာငါနိုင်အောင်អော်ပါမယ်မြောက်တော့ငါမနိုင်ဘူးသူမြောက်ကသူကဆိုတာမှမဟုတ်ခဲနဲ့ဘေးဟာတွေကဆိုပြီးပမ်းမကြီးကဒိန်ဒန်ဒိန်ဒန်တွန်းဒီးနေတာမြောက်ဆိုင်ဆိုတာဘယ်တော့မှသိနေမှုမို့ဒီတာမှမဟုတ်ခဲနဲ့ဒိန်ဒိန်နဲ့တွန်းလက်အဲ့ဒီတပွဲတော့ဘုံကြီးအရှုံးပေးခဲ့နောက်ဒီလိုတရိษံနဲ့ကြံဒီကံနဲ့များရှင်ပြီးတော့ခင်ဗျားတို့ပြိုင်ချထားလို့ရတယ်ကျုပ်ဘယ်တော့မှမဟုတ်မင်းမမင်းမီးနဲ့တော့ကြိုက်တယ်လို့လုပ်ပါမြင်းကောင်မှာကျုပ်ပထမဆုံး
Yang lama tan chong leh tu, nyonya leh tu, dah tu mian jitu, yosin mengui deng deng lah tu, belai tu, jile tu, cobi tu, yau jalan mui malam tu, buka jalan bade tu, siwe long sura tu, demi uji. Eh, ada ni mian cincang yosin cincang. Hong sejir kong leh ni, eri bel leh, cakap leh dua orang. Nampu lah sah deh, siapa kong ni bel leh, bivar leh, video tu, alu alu macam tu. Pelong no pun leh, dulu kan si ni, wan ni, jauh kan jauh jenah orang, jauh tani hobi jauh jauh dalam, tiada kau ni gua kah cik. Tadah, orang ni orang ni si ni orang kaisa masih, mian gua dah jauh siung ni tu ya. Kan si wajib tu, boleh pang pang cuit tu. Tiada ni saja usul dia nak jeda. Siapa jari dah nak jure ni apa ni? Ubosan ni ya biar di tengah nara ni ya biar di tengah atuh ni ya biar di jangan nabi tuar ni ya ma mimari mian mian yang ni di tang naga ron nabi yang jaruga tang di yang naga mimari mian mian yang di baru lo mimari mian mian yang balik nabi yang de allah mimaruga dah mian mian lo jadi cipya desa ubosan ni ya ji mimari mian Salam ni neyaji, mimar di mian. Salam di ni neyaji, mimar di mian. Tiada atau ni neyaji, mimar di mian. Tiada nara neyaji, mimar di mian. Yau senja buaji, ada orang mau jawab. Yang sah tua masih ada lagi. Hari ni ada mian apa lagi dah? Mimaru ni ada kan mian ni di baju lo mian alai lo sura mian ku mian lo mian tu mian dari wa yang gunu insi nu makhiwa u bari mian ada sura jitu gay ku hari mian aku balat si mian lo cuci om sierung a yumi jah sodi lau telin temyan ne adat deja di Lintu dia, maya ina mabiu. Maya dia, lintu dia ina mabiu. Ngada tu milih betulnya milihnya duka pici ye, duka yumi jawa lara. Aku dah dulu mian beri segala yasin ye, orang dah ada duka lelu duka turabe. Lelu turabe, lelu yura jamu bu, malaya ni buat bau ni dah jodoh tangi. Baru dia ni, kenyal tu di zon ya teh ni lah. Jadi awak kenyal tu dua tahun tiga. Malaysia ni tahun jadi tangki buat bau ni bade pe. Di kami tu mesasa rakan ni jauh. Jauh jauh si dia luna biru, mima si dia luna miago lo, miago miara sura jauh biara ku buat bau deh hari miara ni. Siapa lah jauh biara? Masih yang lain naik, jadi mizah sana bahannya malu. Nampun jadi tanah mana kalau atau tak kuku bayi ni lau. Hanya ni dalam jalan masih yang bayi ni lau. Di sana tu orang biasa dia mana di tahun na bongkar, na tadi yang na demi tetang, tetang mandang, tetang mandang lah. Macam ni dekat tu, na tadi yang na demi tetang tu, ada na tadi tetang memu. Oh senarai ada gua. Alur yang memang ni yang jual alur yang belau beli jar. Nada mesti terangso, hari nada beli ni jaran yang ngaruh lo, ayah lagi malu macam ni. Tadi orang muda dah bukian. Mesti dia dulu macam je kan, orang yang nada mesti terang mesti baca doa ni lupa lu sanksi sanksi, tadi dia motor kau jadi uang ni, paman syafu lu kan cuci buat. Syafu macam cuci buat. Nada dia orang nada mesti terang memang hello macam cuci buat. Tolong biar biar kami jawab bukan, mai malai dia yang jawab, esok jadi bunyang bunyang hodap. Tahu dia nak beri saya, nabi yang dia lu mai malai mian mian lu tu, mai malai tu yang tuanya jodoh ka. Pony yang kami memang yang jangan sih deh pony sudah jauh dari kucing salu tanalu biasa ni ramah biasa ni ya. Nanti doa mara kau dengari ni dega mari ni yang selalu aduan lagi aduru memang sih jenapa. Dengari ni ujian ye pilih ni memang semua orang ni memang jiwu kurang lama.
ကိုယ်တော်လုံးညာလို့တိုက်တွန်းပြီးတဲ့နောက်ကျွတ်တော်ဒီလက်ထက်တင်ပြင်းလာလို့ဆိုတော့ဟောဖခင်လက်ထက်ကပြင်းပုံလေးခုနှစ်ကဥပေးခြင်းနဲ့ဒေါ်ပြင်းကိုဆက်မလို့ယူဥပေးခြင်းနဲ့ဒေါ်ပြင်းဒီကနေ့ထမင်းမောထမင်းစားရဥပေးခြင်းခေါ်တဲ့ပုံနာကြီးဒီလမ်းဘက်ကိုကြောပေးပြီးတော့အိမ်ဘက်ကိုမျက်နှာပြုစားပါနောက်တရားနာပြိတာဒေါ်ပြင်းကတော့လမ်းဘက်မျက်နှာပြု အိမ်ဘက်ကြောပေးစားပါဒီနာကြီးမေးရအောင်မယ်လမ်းကတစုံတရာမြန်လာရင်ဘယ်သူကမြင်မလဲဒေါ်ပြင်းကမြင်ပါဘူးသူကလမ်းဘက်လှဲတာကိုဒီကနေ့ကျွတ်တော်သုံးလုံးကထူထာသဖြင့်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်အော်မုံမုံမြတ်မြတ်ငါးပါးကိုလှူတဲ့ပုံနာကြီးလင်မယားထံငါဘုရားကြွမှာပြင့်လိုက်မယ်ထင်တယ် ငါဖရဲကြွကသူတို့ဒီမတ်ဖို့ရမယ်ဥပနိဒယရှိမရှိလို့ကြည့်တော်မူလိုက်တဲ့အချိန်ခါမှာမတ်ဖို့ရမယ်ဥပနိဒယမြင်တော်မူသဖြင့်ဖရဲကြွလာဒီပုံနာကြီးဥဖျားများလှူပုံလေးကိုကိုင်းတရားနာပြိတ္တာကြီးနောက်ကလိုက်ပြီးတော့ဆိုစမ်းလက်ချိုးပြီးတော့ကောင်းရိပ်သိမ့်တဲ့အခါမှာတလင်းနယ်သောအခါမှာ တလင်းဥလှူသည်တလင်းတွင်ဗန္ဓာပြုသောအခါမှာဗန္ဓာဥလှူသည်ထမင်းအိုချက်သောအခါမှာထမင်းအိုဥလှူသည်ထမင်းခူသောအခါမှာထမင်းကွက်အဥလှူသည် ဥဥဖြာပြဘယ်တော့မှကိုအရင်မစားဘူးတဲ့ဗျဥဥဖြာပြအဲ့ဒီငါးခုကိုလှူလို့သူပြင်ဆက်ကဒါယကပုံနာတဲ့မြန်မာလိုပြောတော့ငါးပါးဥဥဖြာပြမုံမုံမြတ်မြတ်လှူတဲ့ပုံနာကြီးတဲ့ခင်ဗျားတို့နားလည်အောင်ပေးထားတဲ့နာမည်ကတော့ဘယ်သူတဲ့တို့ဥပေးခြင်းကဲထမင်းစားနေတဲ့အချိန်ခါမှာဖယားကိုရောမြတ်ကြွလာဆိုကြပါစို့ ပုံနာကြီးနောက်ကနေပြီးတော့ဘုရားကိုယ်တော်မြတ်သဘေကြီးပိုက်ပြီးတော့ဝင်ဆွန့်ရပုံနာကြီးမမြင်ရှာဘူးကြောက်ပြရက်ကိုလမ်းဘက်မျက်နှာလှဲ့တဲ့ဒေါ်ပြင်းဆိုတဲ့ပုံလေးမှကြီးမြင်ပြီပြုတ်ဟောကြည့်စားစားတောင်းနေတုန်းလေခုခတ်နေတုန်းလေလာခြင်းဝင်လာတာပဲအခုအစားလဲနေတုန်းလေဝင်ခြင်းဝင်လာတာပဲ အပြစ်တင်နေတာအလှူခံပုဂ္ဂိုလ်ပဲဗျသူ့ချိန်လေးနဲ့သူတော့လာတာပေါ့ပြည်တာဆယ်နှစ်နာရီကကြော်ရင်ဘုန်းကြီးတွေဆုံးကလာရလားလာပါဘူးဆယ်နှစ်နာရီအတွင်းကအဲ့ဒီချိန်လေးတော့လှူနိုင်အောင်ပဲရှာဖွေထားတာပေါ့လာရတဲ့အချိန်လေးကြည့်ဟိုမှာလာရတဲ့အချိန်ကလေးကြွလာတာစားလုံးမလာဘဲချိန်လာမလဲဗျကြည့်ခုဖယားကြွလာတာကိုကြည်စားစားလုံးတော့တုံးလာတာပဲမမြင်ရအောင်ဆောင်နေမျက်ခွန်လေးဖုံးပြီးတော့ ဖယားကိုယ်တော်မြတ်မကြွဘူးနောက်ပုံနှိမ်မကြီးကကြွပါလားလို့မျက်ခွန်လေးလှန်ကြည့်လိုက်မကြွဘူးဒုက္ခပဲဒါကြီးမပေးပေးပေးသူဇုတ်ကနေတော့မှာမပေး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 သူဇုတ်ကနေတော့မှာခက်တယ်ငါပုံနာကြီးကလည်းအလှူတန်းအင်မတန်ဝါသနာပါတယ် ကောင်းရိပ်သိမ်းတဲ့ချင်းလှူတဲ့တလင်းတဲ့ချင်းလှူတဲ့တလင်းတွင်ဘာသာပြုတဲ့ချင်းလှူတဲ့ထမင်းအုပ်ချက်တဲ့ချင်းလှူတဲ့ထမင်းခူးတဲ့ချင်းလှူတဲ့ဒါကြောင့်သူပြင်ဆက်ကဒါရကလို့တော့အမိတွင်းနေတယ်တရာတရားရှိတဲ့ပုံနာကြီးမြန်စားနေတော့မြင်သွားရင်ထလှူတော့မှာထလှူလိုက်ပြန်ရင်လည်းပဲထမင်းမလောက်ရင်ငါပြန်ချက်ရမှာပြင်းလာပါဘီအော်ထမင်းကလေးချက်ရမှာကစပြင်း ကျွတ်တော့ပရိသတ်ထဲအဲ့ဒီလိုတက္ကမကြီးတွေပါသလားပြုတ်ပါဘူးမပါဘူးပဲပြောပါဘာမှမပါပဲပဲမပါဘူးပြုတ်ဒီထဲမှာကြည့်ဟိုပုံလေးမကြီးထမင်းထက်ချက်ရမှာပြင်းပြင်းတော့အကယ်၍ငါကအတိတ်စထဗန္တေတပိတော်တို့မှကြော်ပြီးတော့တောရအိမ်ဆွမ်းရတ်တော်မူပါဖရာဆိုရင်လည်းပုံနာကြီးလှဲ့ကြည့်ပြီပြီလှူတော့မှာပုံနာကြီးလည်းမသိအောင် ငါလဲထမင်းထက်မချက်ရအောင်ကာယဝိညာဉ်နဲ့ငါသိစေ
ပုံနေမကြီးကပုံနာကြီးမသိအောင်ဆိုပြီးတော့တခါတည်းမျက်စက်ပြစ်ပြလိုက်တော့ဘုရားအတော်ဆိုးတဲ့ပုံနေမကြီးရေသာကြီးပုံနေမကြီးကဘုရားဘာလို့ပြတော့မျိုးဘုရားမှုသာပေါ့ဗျာကျွတ်တော့လို့ဘုန်းကြီးတွေနဲ့များတွေ့ရင်ဒီမိန်းမကြီးအသက်ကြီးမှငါ့များမဲမဲတွေ့ရင်ကျင်းနေမှာကိုဗျာဖရမို့လားဗောမျက်စက်ပြပြတော့ဖရကလည်းသိတယ်ဩသူကငါကာယဝိညာဉ်ခန္ဓာကိုယ်နဲ့သိစီတယ်ငါဖရကလည်းခန္ဓာကိုယ်နဲ့ပဲသိစီမှဖြစ်ဖရကိုယ်တော်မြတ်ကတရားနာပရိသတ်ကြီးခေါင်းရမ်းပြလိုက်ကြတော်ဘူးတဲ့သူကမျက်စက်ပြပြီးသွားတော့ဆိုတော့ဖရကခေါင်းရမ်းပြလိုက်ကြမသွားဘူးတဲ့ပုံနေမှကြီးရီတော့တာဟောတော့ခနဲ့ကြီးပါလေကြည်စားငါသွားခိုင်းတာလေသူပြီးတယ်ခေါင်းရမ်းပြတယ်မသွားဘူးလေခက်တော့ခက်တဲ့ပရိသတ်ကြီးကျုပ်မန္တလေးတုန်းကပြောရအောင်ကျုပ်လည်းအလိုက်မသိလို့တရုတ်ကြီးနဲ့ဗမာမနဲ့ရတရုတ်ကြီးနဲ့ဗမာမနဲ့ရတော့ကျုပ်ကလည်းဗမာမမြင်လို့ဆုံးဝင်ရဇာပတိအဲ့ဒီမန္တလေးကတရုတ်ပြောပါတယ်ကျုပ်တို့ရန်ကုန်ကတရုတ်တွေကလည်းကျုပ်နဲ့အတော်ဆင်ပြေးတာဟုတ်တယ်အခုတရုတ်တွေနဲ့ကျုံနယ်ကြီးအဆင်ပြေနေတယ်ဘယ်ဖြစ်ဖြစ်အခန်းတွဲလှူလိုက်တရုတ်တွေဟာကျုပ်တို့တရားနာပိဿ40နဲ့9နှစ်ကျုပ်သက်စေကိုရည်မှန်းပြီးတော့45ပါဒုံလဘယဟန်ကံမွေးကြီးကလူဦးရေ1000မှာရန်ကုန်ကအများကြီးပေါက်တယ်လာကြတယ်ပိဿတစံလုံးလာကြည့်နေကတော်တယ်ရက်ရွှေတာလဲသတင်းစာတဲ့ကျုပ်ထဲပါအဲ့ဒီတစံလုံးလာကြည့်နေက45ပါယဟန်ကံမွေးကြီးကျုပ်ငွေ6000ခွဲလောက်ပုံသွားပါအဲ့ဒီဘွားကြီးကျင်းပါတဲ့ရန်ကုန်ကအများကြီးလာကြရန်ကုန်ကအများကြီးလာတဲ့အထက်မှာတရုတ်တွေအများကြီးပါလာအခုဒီကနေ့ကျုပ်ရှင်ဖျားတဲ့တပီတော့နိဗ္ဗာန်ဒရုပ်ပို့ပြရစီဆိုပြီးတော့ကားနဲ့လိုက်ပို့တော့မောင်ကန်ညွန့်ဆိုတာဟိုဝက်ရွှတ်လုံနေတယ်တရုတ်လေးပဲရောခောက်တော့ဝင်ရဲ့သားဒီမှာကျုပ်ကိုလိုက်ပို့တယ်ကမာယောက်ကအပြောင်လဲလာကြပါမယ်အေးမင်းကုသိုလ်ယူခြင်းပို့ပေါ့ကွယ်လို့အဲ့ဒီလိုတရားနာပြေသာရန်ကုန်မြို့ကတရုတ်တွေပြောတာမဟုတ်ပါဘူးမန္တလေးတရုတ်ကြီးပါဒါလည်းစကားခံထားရသေးကျုပ်ကဗမာမအမြင်လို့သပိတ်ကြီးနဲ့ဝင်ရတော့တရုတ်ကြီးကသတင်းစာကြည့်ရင်ကျုပ်မြင်တော့သတင်းစာကြီးနဲ့ထောင်ပြီးအထက်တိုးပြီးပိတ်သွားနောက်တခါသွားပါလားလို့သတင်းစာပြန်ချမသွားမှန်းသိတော့ပြန်ပိတ်နောက်တခါပြန်ချကျုပ်ကလည်းမသွားဘူးမသွားတော့တရုတ်ကြီးကျုပ်စိတ်ဆိုးတယ်သူဗမာလိုလှမ်းပြောတယ်ဟဲ့ဘုန်းကြီးသွားတယ်တို့ကလည်းမသွားဘူးအဲ့လိုမသွားဘူးကျုပ်မသွားတော့တရုတ်ကြီးစိတ်ဆိုးတယ်တရုတ်လိုဆိုင်တယ်ကျုပ်သိမှာမဟုတ်ဘူးဟဲ့ဘုန်းကြီးစားဆိုငါမဘုန်းကြီးမစားဘူးလားအဲ့ဒီတည်းကျုပ်ဒေါသဖြစ်ပြီးဘာပြောကောင်းလဲကတ္တရာလောင်းမောသပိတ်ကြီးချပြီးအဲ့ဒီတရုတ်ကြီးကျုပ်နောင်ချင်းဝင်ချအာအဲ့ဒီကြမှာဗမာမထွက်ပြေးလာစောစောကသူ့ဗမာပဲလောင်းနိုင်ရင်လည်းမြန်မြန်လောင်းလို့မလောင်းနိုင်လို့ကြော်စုံဆိုကြရင်လည်းဟိုဘာသာကြပဲဆိုရမှာတို့သူတရားနာပြိဿကတော်ဆုံးဆိုလိုက်လေသူတရုတ်ကြီးကျုပ်လက်သီးတို့မခမ်းရပြီဘူးပေါ့အခုတော့ကျုပ်ငါမဘုန်းကြီးဆွားလို့ဆိုတော့လက်သီးနဲ့ဝင်ထိုးတော့မှဟောထွက်လာတယ်ဗျာခင်ဗျားတို့ပြောကြပါတယ်ဗါတယ်မရထီတော့တကားတို့ဘာကြည့်ဓာကြည့်အေးကွာမရထီတော့ဓာကြည့်တယ်လင်းထီတော့လည်းမိမကြီးကြည့်စရာတခုခုတော့ရှိလိမ့်မယ်ကွာအဲ့ဒါကြောင့်ဒီဗမာမထွက်ပြေးလာတာရှင်မယာတိခမဘုရားဘာသာချင်းမတူလို့ပါဘုရားတိခမဘုရားမတိလို့ပါဘုရားနဲ့ရှင်မယာတပည့်ကြီးအမြင်မတော်ပါဘူးဘုရားနဲ့မဲကျုပ်တပည့်ကြီးကတ္တရာလမ်းပေါ်ကသွားကောက်ပြီးတပည့်ချီလေးနဲ့တင်းဆွေးနေဆွေးနေလောင်းပြီးတော့ဒီကနေ့ကစပြီးရှင်ဘုရားထိုင်ကိုယ်တော်ဖြစ်နေစဉ်ကြွပါဘုရားမဆိုးလို့ဘူးတရုတ်ကြီးနဲ့ကျုံတယ်လည်းနောက်အရင်အဆင်ပြေသွားတယ်ဘိက္ခာဒါကြောင့်တရားနာဘိက္ခာရေသွားဆိုတဲ့ကိစ္စမသွားလို့ရှိရင်ရည်ရင်လဲရည်ချင်းစိတ်ရင်လဲဆိုးဖို့ဘိက္ခာပုံမှန်ဖျားဆိုတော့လေစိတ်မဆိုးဘူးပြိဿအတော်ဇွဲကောင်းတဲ့ဟာကြီးဆိုပြီးပုံနှင်းမကြီးခွက်ထိုးခွက်လာရီရောပြုတ်ရီတော့ပုံသားကြီးမလုံဘူးမာထိုင်တာအဆင်မပြေလို့လားရီတော့သူမလုံဘူးပေါ့ပြင်းထိုင်ပြင်းထိုင်ပဲဒီဟောရီတော့မယ်အောက်ကဟာလည်းမဟုတ်ဘူးပါပါလေပါပါလေးနဲ့သူနှခမ်းမြန်ထမင်းလုံးတွေကတ်နေလို့လားနှခမ်းတရက်ပြီးတော့ပြန်စားရည်တုံးပဲအင်းတန်တော့ပုံနှင်းမှရည်တာထူးတယ်ငါခေါင်းပေါ်တဲ့တဲ့သူကြည့်ရည်နေတာမဟုတ်
ငါခေါင်းအထက်2000 3000မြင့်နောက်ဘုရားကိုယ်တော်မြတ်ကြီးကလည်းတရားနာပြေးတဲ့ရောင်ကြီးတော်6တွယ်အယောင်တွေလွှတ်လိုက်တော့အဲ့ဒီအယောင်နဲ့သူ့မျက်စိနဲ့အတိုးပုံနှင်းမကြီးခေါင်းပေါ်2000 3000ကြော်ကြည့်တာကိုသိကျင်လို့နောက်အလှဲ့လိုက်ဟာဘုရားကြွလာတယ်မိုက်တယ်မိမမိမယုတ်ဟင်ငါလူတတ်တဲ့ဝါသနာသိပါလေကနေ့ငါအသိမပေးပဲနဲ့ကြည်စမ်းထမင်းပြန်ချဲရမှာပြင်းတယ်မိမယုတ်မြတ်စွာဘုရားသီခဏောမူပါဘုရားသီခဏောမူပါဘုရားဘုရားတပည့်တော်ဒီယခုစားစဲဖြစ်တဲ့ထမင်းတွေကိုအရှင်ဘုရားအလှခံပါသလားပုံနှဲမကြီးပြင်းလို့မြတ်စွာဘုရားကိုရမကြီးဒီလိုရက်နေခြင်းဖြစ်ရပါဘုရားအလှခံပါသလားဘုရားဒီတော့ဘုရားကိုရမကမိတ်တရားကပုံနာတဲ့ငါဘုရားသည်ပိဏ္ဍလဝိထပရဒတ်ထင်ပါဇီဝီလို့မြတ်စွာဘုရားအဲ့ဒီတိုင်းဟောဟုတ်လားတဲ့ငါဖရဲတို့မှာပြည်တော်နည်းနည်းလေးတော့အာရုံပြုနားထောင်နော်ဟိုမြတ်စွာဘုရားဘယ်ထိအောင်မိတ်ရှိတယ်လဲလို့ဆိုတော့ပုံနာတဲ့သူတပါးတို့ပိဋ္ဌာကျွေးတာကိုမှီပြီးတော့အသက်မွေးရသောပိဋ္ဌာနဲ့တူသောငါဖရဲတို့မှာတဲ့ဗျနားထောင်ကြည့်စမ်းနားထောင်ကြည့်စမ်းနားထောင်ကြည့်စမ်းမြတ်စွာဘုရားကိုယ်တော်မြတ်ကြီးကမိတ်နေတာသူတပါးလူတာကန်းတာပေးတာကျွေးတာကိုမှီပြီးအသက်မွေးရတဲ့ပြိတာနဲ့တူသောငါဖရာတို့မှာတဲ့ဗျကျွတ်တို့ခွန်ကြီးတွေဘာဘုံဝင်မြင်းစရာရှိတယ်ဘာဘုံဝင်မြင်းစရာရှိတယ်တင်းရောင်ရောင်လက်လက်နဲ့ဝင်းဝင်းပြောင်ပြောင်ဝှက်နေတာကျွတ်တို့ပိုင်မဟုတ်ဘူးသူများလှူထားကျွတ်တို့ပိုင်တော့ဘာတစ်ခုမှမရှိဘာထဲအထမင်းတွေဘယ်သူကျွေးထားတယ်လူတွေကျွေးထားဝိတ္တသင်္ကန်းတွေဘယ်သူဝယ်ပေးတယ်ဘလူလူတို့လူတွေလူသားကျွတ်တို့စီးတဲ့ကားတွေဘလူလူသားတို့အတန်ရက်ဆက်တွေကက်ဆက်တွေဘလူလူသားတို့အာတိုက်ကြီးတာကြီးကြောင်းကြီးတွေဘလူလူသားတို့လူတွေလူတာနဲ့အသက်မွေးရတဲ့ယဟန်တန်ဃာတွေဟာပရိသတ်ကြီးဘုံဝင်မြင့်စရာလူသလားပြုခြေပြားထုတ်စရာကောလူသလားပြုပြည်သူပိုင်ပစ္စည်းနဲ့ကြီးွားရတယ်ကျွတ်တို့ခေါင်းကြီးတွေကနိုင်ငံရေးမဟုတ်ဘူးပြည်သူတကာတော်တွေလှူတဲ့ပစ္စည်းကိုသုံးဆောင်နေရလို့ကျွတ်တို့ကပြည်သူပိုင်ပစ္စည်းကျွတ်တို့ပိုင်တဲ့ပစ္စည်းမှန်တယ်ဗျမှန်ရလားဘုန်းကြီးပြောတာမှန်ပါဗျာဒါကြောင့်ဘဝင်းနည်းစရာကျွတ်တို့မှာဘာမှမရှိခြေပြားထောက်စရာလည်းမရှိဘူးမာနကြီးစရာလည်းမရှိဘူးဖယားကိုတော်တွေရွှေရလောက်ကထုတ်ပြီးတော့သူများလှူတာနဲ့အသက်မွေးရတဲ့ပြိတ္တာနဲ့တူသောငါဖယားတို့မှာပုံနာတဲ့ဦးဦးဖြားဖြားလည်းအလှခံလည်းစားစဲလေအလှခံတော့ကွယ်စားကျွင်းလေအလှခံတော့ကွယ်ခင်ဗျာဒီတိုင်းမိတ်သို့တော်ဒီနေရာလေးလာလိုက်မနော်သို့တော်ဆိုတဲ့နေရာဆက်နာထောင်မှာမဆုံးသေးတဲ့စကားလုံးပြောမလို့ပြောမလို့သို့တော်ဆိုရင်မဆုံးသေးဘူးဒါပေမဲ့ဆိုရင်ကြံသေးတယ်နေပါဦးဆိုရင်မသွားနဲ့ဟောဆိုကားတောင်ရရပမာစကားတော်ရှုပ်တာစာဦးကိုဖုန်းကြီးပြောမယ်ဒကာတော်မတွေမှတ်ထားကြမိမိတို့ထမင်းရင်ချက်ပြီးတဲ့ချိန်ခါမှာမိမိတို့ကိုယ်တိုင်မစားသေးဘဲနဲ့ဦးဦးဖြားဖြားထမင်းအိုးပေါင်းကလေးကိုခူးပြီးတော့ကျွတ်တို့ဆွမ်းတော်တင်တာတန်ငါတော်ဆွမ်းလောင်းတာမိဘခူးကြွေးတာဟဲ့အဲ့ဒါစာဦးလို့ခေါ်တဲ့လူငယ်တွေမှတ်ထားကြဒါကြောင့်တချို့လူကြီးတွေကဘယ်နဲ့ပြောလို့အဲ့သမီးအလုပ်သွားတော့လေ။ဟိုမင်းကထိုင်းအောင်စားရသေးပဲနဲ့။စားသွားစားသွား။အိုးဖျားလည်းဆုံးတော့မတင်သေးဘူး။တန်ကလည်းဆုံးမလောင်သေးဘူး။ဖေတို့မေတို့လည်းမစားသေးဘူး။ကျုပ်ကရင်စားလို့ကောင်းမလား။ဟဲ့သမီးဥချံစားခဲ့ဥချံစားခဲ့။ပြောတာဟဲ့လူကြီးတွေကဥချံစားခဲ့။သမီးရဲ့အပေါ်ပိုင်းကဥဖျားကြလေးကိုခုခတ်ချံပြီးတော့မှငါသမီးစားသွားရတယ်တဲ့။အဲ့ဒါဥချံစားခဲ့။အခုတော့စကားကပြောင်းသွားတယ်ဥချစားကြဥချစားကြဆိုတဲ့အချိန်ဥဖျားဖျားကြီးကုန်ချကြိတ်ကုန်တော့တာပဲပြုစကားပြောင်းတော့သူတို့လည်းပြောင်းကုန်ရောမိဘတို့လည်းဘာမှမတွေ့ဘူး
မင်းအားတဲ့အသားဝါနေမှာမဟုတ်လို့တဲ့အသားကိုသမီးစားလိုက်ကြဲတဲ့ပြော့ပြော့နေနဲ့အခေါက်ကလေးအစီလေးတော့ကြံပါရဲ့ကောင်းတယ်ဦးဖျားဖျားကြီးသူတို့ကကြိတ်လဲကုန်ပြီထားတော့ဟဲ့ငန်းကြီးများနှမများမိတို့ကအလုတ်သွားစရာရှိတယ်ဆိုရင်ဖျားဆွန်းတော်မတင်ရသေးလို့ဆွန်းတော်တင်ရအောင်တန်ကားတော်ဆွန်းမလုံးရသေးလို့ဆွန်းလုံးရအောင်မိမမစားရသေးလို့စားရအောင်ဆိုပြီးတော့ဦးဦးဖျားဖျားလေးခုခတ်ချံပြီးတော့မှစားသွားကြပါအဲ့ဒါစားလို့ရတဲ့ဟေ့ဒါကြောင့်စားဦးဆိုတာတော့ပရိသတ်ကြီးသဘောပေါက်သွားပါပြီကိုမစားခင်လှူတယ်ဦးဖျားဖျားပရိသတ်စားဦးဆိုတာသိပါလားသိပါပါခိုင်စားစဲကိုနည်းနည်းပြောကြအောင်ဆိုစားစဲဆိုတာတရားနာပရိသတ်ကြီးသမီးနေနေပကံများတဲ့ကလေးလိုဘလဘွေနေပြီးတော့ဟင်းစာတွေနဲ့မတတ်မပြတ်စားနေတော့နှိုက်လှူတာမဟုတ်ဘူးတဲ့ဗျို့ဘယ်လိုလှူရမလဲဆိုတော့စားစဲလှူပုံလေးနားထောင်သွားကြသမီးစားလို့မယ်ကြံကလေးကတပိုင်းကိုတန့်ထားပါတဲ့ဗျဟိုဘက်ဟိုဘက်မိမိဘက်ကသမင်းကိုစားမယ်ကြရင်ဟိုဘက်တပိုင်းကိုတန့်ထားလိုက်အကယ်၍များငါသမင်းစားနေတုန်းအလှူခံပုဂ္ဂိုလ်ကြွရင်လှူနိုင်အောင်လို့တမင်းသက်သက်တန့်ထားအဲ့ဒီလိုတန့်ထားလို့ကိုကဟင်းစားဟင်းနာဒီဘက်သာရှိတဲ့ဟိုဘက်တန့်တယ်ပြန်ပြန်တပိုင်းတန့်ထားသဖြင့်ထမင်းစားနေတဲ့ချိန်ခါမှာတန်ငါတော်ကြွလာရင်တန်ငံပြတ်ပြတ်ထားတဲ့ဟိုဘက်တပိုင်းကိုလက်ဆေးပြီးတော့ခေါ်တယ်လို့ပကံများလေးစောင်းပြီးတရက်လှူလိုက်ပါလှူလို့ရတယ်သဘောပေါက်ကြလားသဘောပေါက်ပါဗျာအဲ့ဒါစားစဲသိပလားပြိဿကြီးသိပါရဲ့ကလေးတလူဘယ်လိုဝေနေထားတာတွေကိုအဲ့ဒါကြီးတွေထဲလှူတာမဟုတ်ဘူးအဲ့ဒါမျိုးတော့ကျွတ်တို့ဘုန်းကြီးတွေလည်းမစားဘူးစားစဲလူပုံလေးပြောတာတန်တန်ပြတ်များနဲ့ဗျစားကလေးကစားနေတော့လှူနိုင်အောင်တမင်သက်သက်တန့်ထားတဲ့စားစဲသဘောပေါက်ပါလားပြိဿသဘောပေါက်ပါဗျာဒါစားကျွင်းကိုပြောကြအောင်ဆိုစားကျွင်းဆိုတာပကံများတဲ့ထမင်းတွေစားပြီးတော့တလုတ်တဆုတ်ကလေးကိုကြမ်းနေတာမကုံမအဲ့ဒါဖုံးကြီးလှူတာပြောတာမဟုတ်ဘူးနော်စားကျွင်းစားကျွင်းထမင်းဦးတဲ့ထမင်းခူးကလေးကဟင်းအိုရဲဟင်းခတ်ကလေးကဟင်းအိုရဲခတ်တဲ့ဇွန်းနဲ့ထမင်းမခူထမင်းအိုခူးတဲ့ရောင်းမနဲ့ငပိကျော်ဒဲအိုရဲမကော်ဘူးဒီလိုမျိုးဒီလိုမျိုးတန့်တန့်ပြတ်ပြတ်ငါတို့မိသားစုတအိမ်လုံးစားပြီးတောင်မှတန်ငါတော်များသဘိတ်ပိုက်ပြီးကြွလာရင်တန့်တန့်ပြတ်ပြတ်လှူနိုင်အောင်လို့တမင်သက်သက်တန်တန်ရှင်းရှင်းချွင်းချံထားတာကိုအဲ့ဒါစားကျွင်းလှူတယ်တဲ့ဗျတအိမ်လုံးစားပြီးတော့လဲလှူနိုင်ပါတဲ့ဗျာသဘောပေါက်ရဲ့လားပြိဿကြီးသဘောပေါက်ပါရဲ့ဗျာဒါဖြင့်စားဦးတို့စားစဲတို့စားကျွင်းတို့သိပါလားသိပါပါဗျာတချို့ပါဗျာမတောက်တခေါက်ကျွတ်တို့စိတ်ဆင်းရအောင်ဟိုစကားကြီးကပေါ်လာသေးတယ်မကောင်းကြောင်းပို့တယ်မလုံးပါနဲ့ဗျာမကောင်းတာကြီးမှတော့မပို့ပါဘူးဝတ်သားချက်သားဘဲပေါင်းစိတ်ကင်လေးဆိုတော်သေးအခုတော့မကောင်းကြောင်းပို့လေအဲ့ဒီစကားကြီးဘယ်သူမှစပြောမှမသိစပြောတဲ့လူလည်းမရှိပါဘူးအခုတော့မြစ်ထဲမျောသွားတော့ပါပြီနောက်ထာကြောင့်တရားနာပြိတ္တစာဦးစာစဲစာကျွင်းငါဖယားစီဒီလိုအလှခံတဲ့ကွယ်လို့မြစ်စွာဖယားကိုတော်မြတ်ကြီးမိန့်တော်မူတဲ့ဒေသနာကိုနာကြားရသဖြင့်ဟောစာစဲဖြစ်တဲ့ထမင်းတွေကိုဆွမ်းဖြစ်တဲ့အကုန်ထလှူပါတယ်ဗျာလှူပြီးတော့မြတ်စွာဘုရားကိုရောင်မြတ်ကြီးကိုကတော့မြတ်စွာဘုရားကိုရောင်မြတ်ကြီးကတော့ပုံနှင်းမကြီးကလည်းအဲ့ဒီအချိန်ကျတော့ကတော့တယ်ပြိဿာပြိဿရေကျုပ်စိတ်ထဲအောင်းမိတယ်အဲ့ဒီစာဖတ်တုန်းကဩနှစ်ယောက်စလုံးပုံနာကြီးနဲ့ပုံနှင်းမကြီးဟိုကုန်းကုန်းပြီးရှစ်ခိုးနေတော့နှစ်ဖူးနဲ့ခြေတောင်းနဲ့ကလည်းနီးနေတာတလောက်ပြင်းတဲ့ပုံလေးမကြီးဖရမူတာပေါ့ကုန်းရှိခိုးနေတာနှစ်ဖူးနဲ့ခြေတောင်းနဲ့လည်းနီးနေတာဒီပုံလေးမကြီးဖရမူတာပေါ့ကျွတ်တို့လူသားဆိုရင်ရောင်ကကလေးဖြစ်တော့ခတ်လိုက်ချင်ပြင်းလုံးလို့ပြင်းလုံးလို့ဟိုမပြင်းတဲ့ဒီထဲကဒကမကြီးတွေပြောတာမဟုတ်ဘူးနော်ဟိုပုံလေးမကြီးပြောတာအဲ့ဒီလိုတရားနာပရိသတ်မြတ်စွာဘုရားကိုတော်မြတ်ကအဲ့ဒီချိန်ခါမှာတရားဟောတော်မူပါတယ်မြတ်စွာဘုရားကိုရောင်မြတ်ကြီးဟောကြားတဲ့ဒေသနာတော်က
သာလသောနာမရူပသမေယတနာတိမမာဟိတံလို့သူတို့ရဲ့ဥပနိဒိယကိုကြည်ဟောတယ်သူတို့ရဲ့ဥပနိဒိယကဘာလဲလို့ဆိုတော့ကျွတ်ကတ္တဗဗျာလက်ထက်ကပြိတ္တာကြီးဗဗျာလက်ထက်ကတော့ကတ္တဗျာမြတ်စွာဘုရားကိုရောမြတ်ကြီးလက်ထက်တော်ကဒီပုံနာကြီးနဲ့ပုံနေမှလင်မယားနှစ်ယောက်စီတန်ငါရောအရှင်မြတ်များဟောကြားတော်မူတဲ့နံယုတ်နံယုတ်ဆိုတဲ့ วิปัตตนาเตยาอัจเจตะภิมนาจายะดอแล้วเวนันเนยุบหลอกดอตรุติเกอัจเจฉะปิตรุน้อมละเกบุนันยุบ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 พอดินันเนยุบแท้ตรุจ้าเกเอตาลีโกสีเผ่นปวามะเกเดอุปานิกยะจองพะย้ากุรอมะกะดีเกโซฮ้อจ้าไลเดฉิงคามางันยุบดีตะเกลั้นจ้าร่อ นั่นแลไม่เหยยุบแลไม่เหยไม่เหยเป็ดซี้จ่ายมาบาล่ะนั่นแลยุบจ้องหลูเยแล้วผิดลาดีตัตวะผิดลาดีเอแล้วผิดลาดีตัตวะเอแล้วผิดลาดีดีผิดลาดะตัตวะอนันตะดีตะนี่จ่าတော့เป็ดซี้ยามมาบาล่ะโลเอตโลซี้เพียงลาเกတော့ปริตตาจีเป็ดซี้ยามมาเว้ยโลจูปิทายเป็ดซี้กวาดะฉิงคามาปูเป็นมุชิยะลาภิ ပဲရှိပါလေပြိဿနဂိုတဲကမှာပျက်စီးလိုက်မယ်လို့သိထားတာကိုညာနဲ့သိမှနော်ပြိဿဘာနဲ့သိမှတော့ညာနဲ့သိပါပါခင်ဗျားတို့ကခုညာသိတော့မဟုတ်ပါဘူးအိုးတဲ့လူဖြစ်လာသေးရမှာပဲဝိညာဉ်သိပါဇတ်သိပြောလိုက်တဲ့ပါဇတ်ကအနေစာနေစာလူတယောက်တွေမှာအာသုဘထင်တယ်ကိုကိုကိုအာသုဘမှမသိဘူး ပြိတ္တာကြီးခင်ဗျားတို့ကြုံနေမယ်လူသေးမှအတုပါလားဒီပြိတ္တာကြီးအကုန်လုံးအတုပါလားကြုတ်ပြောစမ်းအကုန်လုံးအတုပါပဲအကုန်လုံးအတုပါအတုပါဆိုတာဘာလို့ဆိုတော့တချို့ကလေးတွေကပြောသေးတယ်မသာတဲ့ဒီမှလူသေးမှမသာကြီးအတုပါထင်းနေတာကိုပြိတ္တာရဲ့ဖယားကိုရောင်ညာကအတုပါဆိုတာကမတင့်တယ်ဘူးလို့ဟောတယ် ခန္ဓာကြီးရလာကလေးကဘုရားကိုယ်တော်မြတ်ကတင့်တယ်လို့ဟောတယ်ကျွတ်ကျွတ်ခန္ဓာကိုယ်ကြီးကိုမတင့်တယ်ဘူးလို့ဟောတော့ဒီပရိသတ်ကြီးအကုန်လုံးအတုပါဆိုတာများနာသလားပြိသတ်ခင်ဗျားတို့လည်းအတုပါဘုန်းကြီးလည်းအတုပါကျုပ်ဘေးထိုင်းနေတဲ့ကိုယ်တော်လေးတွေလည်းအတုပါသူတို့လည်းခြံထားလို့မဖြစ်ဘူးနော်အကုန်လုံးအတုပါမတင့်တယ်ဘူးတဲ့ခင်ဗျားက မတင့်တယ်ဘူးဟောတာကိုခင်ဗျားတို့ကျွတ်တော့ကတင့်နေတဲ့ထင်းနေအဝုကောင်းစားကောင်းလေးဝှက်လိုက်တော့ပြိဿကြီးမြေကြီးပေါ်ထိုင်ရလားထိုင်ပါဘူးအဝိစုတ်ကလေးနဲ့ကျတော့မြေကြီးပေါ်နဲ့ထိုင်နေအမှိတ်ပုံပေါ်လဲထိုင်အဝုကောင်းလေးဝှက်လိုက်တော့ထိုင်တော့ဘူးဖျားပေါ်တောင်တင်ပြူးလေးခင်မတင်ပြူးပေါ်တောင်ကော်စုံးနေမှာကော်စုံးပေါ်တောင်မှုရနေမှာမဲရီထဲကိုလေးဟိုပြာရီထဲထိုင်ပြီးတော့ထသွားပြီးခ
long will I do tender they look to me to Canada to do a aduba with yam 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 who be mother me and eh? My elaborate yoda. Mamma, that don't be an abbey that he eddy get up. Payaku on the car, Hotjaro mood and Nayo go feet of him. Matin de wood and it be mawe, Piersi mawello beat out of him. Be it water, check him up, boo on the labrida. Any loma buba no nayo de yana bana pata de yagu, yes of here, hold like that, chi yana jigda. Bonadina boni maji. Tilly na hova ma dinet yo leje long shad. Current the net to good jame good. Dinet leje in shad. Leje in shaso jo in lego de yaho de leaf. In lego ma who sent lady CBO at Emila Bido, Napian Pala. เอลิมาละปริตตังก็สีแต่ตะนี่แหละตุ้มมวยฮ้อยะจ้องนี้เนี่ยเน่แหละจ้องนี้นี่หมอบปริตตังท้องฉีสั่นปริตตังก็เมียลุ้นเนาะเจ้าตัวจ้องนี้อ่ะจิ่นหยอบอยู่จ้องจิ่นตัวแหละจันลีกันนำแม่จี้แหละจันลีกันเสียแล้วจั่วลาละเบรุงมาละละเบรุงก็มาไม่สีแต่ปริตตังမျိုးสียုံเนี่ยมะก็จ้องปิ่วตะกว่าจ้องปิ่วตะกว่าไม่ปิ่วหวาวจิ่นยုံจิ่นน่ะวะเฮ้ยอ่ะอยู่มาจ้องนี้นอกสวยจ้อง အထက်ထအောက်ထပြီကျုပ်အောက်ဆင်းကလေးကပြီးတယ်ဒီကြောင်းတော့ကျုံမှာမိမာကိုဆောက်တာမဟုတ်ဘူးရေထဲဆောက်တဲ့ကြောင်းကြီးတော့ပြစ်ပြစ်ဆိုအဲ့ဒါကျုပ်လန့်သွားတယ်
တရားဟောတဲ့ဘုန်းကြီးမလိမ္မာဘူးဘယ်နေရာဝင်ရထိုးမောက်ရမလဲလို့နေရာလျှောက်ရှာကျုပ်ထိုင်တဲ့ပလင်ကအမြင့်ဆုံးတကယ်လို့ပြောရင်ထီချင်းထီကျုပ်ရင်ထီမှာကျုပ်ကအမြင့်ကြီးကိုအဲ့ဒီတင်တရားနာပြိဿတပထမတစ်ချိန်တော့ကိစ္စမရှိဘူးနောက်တစ်ချိန်ကြောင်းကြီးအောက်ကရက်မကြီးခါမကြီးတန်တွေကျုပ်ပြီးအက်သွားတော့အောက်ကပြိဿကဝုန်းနဲ့တအားထပြီးအပြေးလိုက်ကြောင်းကြီးတုံတယ်ဟောဝုန်းနဲ့ကြောင်းကြီးတုံသွားဘာမှမဟုတ်ဘူးပြိဿတံမခံနိုင်တာကျုပ်လည်းပြိဿကိုမနှဲထည့်ယူပါဒီတန်းထဲလို့တော့မရဘူးဟောဟောမိမတွေဘောင်းထားတာတို့ဟိုင်းအောင်မလေးလေးရညာနှိမ့်နှိမ့်လေးပြန်တာခမရတို့မို့ကြောက်တယ်ကျုပ်ကြောက်ဖို့လည်းထားပါဦးလေးညာနှိမ့်နှိမ့်လေးပြန်တယ်ဆိုတော့ကျုပ်ဒီကထိန်ခင်းကြွလာတဲ့တန်ကအပား80ကပရင်းမောက်ကနေထွက်ပြီးမဲမော့ကြည့်တာလေးညာကိုအဟုတ်မှလို့ဒီဖုန်းကြီးပြိယာဆင်တာတော့မသိဘူးအဲ့ဒါနဲ့ပြိဿညင်သွားကြမ်းဖန်ထိန်ရတာပဲပြိဿမထိန်ရင်အဲ့ဒီပြိဿမညင်ရင်အပေါ်ပြိဿပါဆူရင်ဒီကြောင့်ပြူတော့ပြိဿကညင်သွားတယ်လေမြန်ဆိုတာနဲ့နောက်တော့စာရောက်လာတယ်ဆရာတော်ဘုရားတဲ့ကြောင်းကြီးကျွန်းနေပြီတဲ့ပြူမာကိုဆူရိတ်နေတယ်တဲ့အားလုံးသေးကုန်နေမယ်တဲ့ထိမ့်ပေးပါတဲ့အဲ့ဒီနဲ့တရားနာပြိဿလို့လေမြန်မဟုတ်ဘူးနော်လို့မှုသားမပါလင်္ကာမချောဆိုတော့ဘုန်းကြီးနဲ့လိန်ပြီးပြီလို့တို့တော့လဲညင်ရင်လေးနေတော့လို့မလှုပ်နဲ့လို့အကုန်သေးကုန်မယ်လို့ကြောင်းကကျွန်းနေတယ်လို့မလှုပ်နဲ့လို့တယောက်ချင်းဖြည်းဖြည်းလေးဆင်းမလှုပ်နဲ့တော့လို့တယောက်ချင်းဆင်းလို့အဲ့ဒီကြမ်းမှာနောက်ဖြားဆုံးကလူတွေကဂုံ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 နဲ့ဖယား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 မလေးမနှဲမပြူအောင်ဖန်ပြီးယူကမနှဲထည့်ရတာတရားနာပြိဿပြိဿမြို့တစ်မြို့ပြောရအောင်ကလေးချင်းလူငယ်ချင်းရံဖြစ်လူငယ်ချင်းရံဖြစ်တော့ပြိဿကဝုန်းကလေးထဝုန်းဝင်နဲ့အထလိုက်မှာတရားနာပြိဿကျုပ်ကြမ်းဖန်ပြောလိုက်ရဟာပြိဿထိုင်လို့ဘာမှမဟုတ်ဘူးလို့ဟိုမှာအဖိုးကြီးတယောက်မမြင်မကန်းနဲ့မျက်စိမှုံမှုံနဲ့သေချောင်းမွေမတ်လို့ခုန်တာဆိုအကုန်ထိုင်းကုန်အမှန်တော့ရဖြစ်တာပဲမနဲ့ကြမှာပလိတရားလာလျှောက်တဲ့ရဲတွေကညကဖရားတဲ့လက်မောင်းထိသွားတယ်တဲ့ဓာတ်နဲ့ပြစ်တာဟောအဲ့ဒီကိစ္စတိုင်မထင်းလို့ရုံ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 ဆိုရင်ပြေးကြသွားကြတက်နေတာနဲ့သေပေဘူးလားလို့ဒါတော့တရားနာပြိဿငြင်းငြင်းစိန်စိန်ရန်ကုန်မြို့ကြီးပေါ်မှာကြက်ပြန်မကြစီကားလှတဲ့တရားနာပြိဿကြီးဟာကျုပ်ပါဇက်တစ်ပေါက်ထဲနဲ့ထင်းရတာဟာမလွယ်ကူပါသဖြင့်ယခုလိုငြိမ့်နေတာကိုပဲများစွာကျေးဇူးတင်မိပါတယ်။ကဲရှေ့ဆက်ကြအောင်ဆိုဗျာ။ညံစင်တက်မလို့ယုတ်အာယုံပြုကြ။ဘုရားကိုယ်တော်မြတ်ကြီးဟောကြားနေတော်မူတဲ့အခရတ္တမှာအတိတ်ပြန်မလှည့်ဘူးအနာဂတ်ကိုလည်းမမျောအတိတ်ဆိုတာလွန်ခဲ့တယ်အနာဂတ်ဆိုတာနောင်မှတွေ့ရပြစ္ဆုတ်ပံပေါ်မှာတဲ့တဲ့ထိုင်ပြီးတော့ပြစ္ဆုတ်ပံဆိုတာအပြက်သိမ့်မြန်တော့အဝိညာဉ်မရှိတော့မလိုက်နိုင်ကြဘူးနော်မျက်စိသွားကြည့်မျက်စိဖွင့်ကြည့်ဟာရေဒီဟာပြန်မှဲ့ဖွင့်ကြည့်ဟာရေဒီဟာဒီရေပဲလို့ထင်ပေမဲ့လို့မဟုတ်ဘူးဗျအရင်ရေပြောင်းနောက်ရေရောက်ရင်ရေပြောင်းနောက်ရေရောက်ပျောက်ရောက်ပျောက်ရောက်ကြုံပြောတာကြာသေးရကလတ်တုံးကလတ်ခဲလေးတွေဆက်နေတာကိုအဲ့ဒါတန်တတိဖြစ်နေတော့ခမည်းတော်ကြွတ်တို့ကဒီရေဒီရေပဲလို့ထင်ကြပေမဲ့လို့အရင်ရေပြောင်းနောက်ရေရောက်အပြက်ကမြန်တော့မမိနိုင်ဘူးပေါ့ဘယ်ညာမရှိတဲ့ပုံကိုယ်ဒီမှာအဲ့ဒါကြောင့်မလို့ပြစ်ဆုံးပန်ဆက်ဆက်ကြည့်နိုင်တဲ့ပုံကိုယ်ဒီနိဗ္ဗာန်ရောက်ကိုအမတန်လွယ်ကူပါတယ်ခိုင်နားထောင်ကြည့်ပြုတ်အတိတ်ကိုပြောင်းမလဲအနာဂတ်ကိုမမျောပြစ်ဆုံးပံပေါ်မှာတဲ့တဲ့ထိုင်ပြီးတော့တင်းမှုမကသင်္ခါရတရားတွေရှုလိုက်တာသဘာဝတစ္ဆာပေါ်အတိကလေးစိတ်မိလာတော့ကလျာဏပူထူစေနဲ့ဗျအကျုံးနဲ့မြင်ဆူလာသောတာပန်လက္ခဏာအစအဆုံးနဲ့အတိကလေးစိတ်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 ပြီးတော့ကမကြာစေကြာစေကြာစေရုံနာကလေးပေါ်မှာလက္ခဏသဘောလက္ခဏသဘောလေးတွေမြင်လာပြန်သမတ်သနာခေါ်တဲ့ညာလက်ချိုးထားစမ်းမျိုးတစ်ချောင်းကြည်ရင်ကြည်ရင်အတိမခံသဘောဝကဖြစ်ပြဖြစ်ပြဖြစ်ပြလျင်မြောင်းဟယုံနိုင်ယုံနိုင်ယုံနိုင်သီးသီးသီးဥဒယဘယခေါ်တဲ့ညာဘယ်နှချောင်းလုံးမျိုးကြည့်ရတော့ရုံနိုင်ငံဖြစ်ပြမြန်မာတိညာကမရောမလိုက်နိုင်အဘိညာမရှိလို့မရောမလိုက်နိုင်တော့ဖြစ်တာတွေပြောက်ပြီးတော့ပြတ်တာတစ်ခုတည်းသဘာဝပေါ်ရောက်လာတော့ဘင်္ဂ
娘，别来抢东西。老干净的窟窿，别来来月子那看到，说那个人我我地了，别来这边用洗的也得出个中南的楼地比他开多，把黑的用南做个吧，一直在用南啊切了，别来月子那个俺的楼那边，一直在哈。有能啊别过面来找黑的有能别的我把面面到里怎么不行的啊过间的呀那么细地有能有边呀把位地有能把这就都来吃了一个我的龙年冬年接冬年面来碰的在都会给孙娘你有能干嘛我强不来呀我到你啊面来的是马上爱吹了阿爸咪个阿比公生，碰到困难困难老面，表表个带水把味，阿买个温暖干嘛我？给你打我尾巴个我当然也老也追我们的表，阿买个温暖偏么事？我多少阿有就来着嘞？哈，阿苦的呀那人，你是那那那呀哥阿偏么事？阿弟阿弟阿有个刘瑞呢？来来比着干嘛？来来，我叫个这外面那杜家大毛多的，那我个那他妈来了，阿看苦人的苦啊，为家嘞，阿苦都为的。他说话都讲的呢，母亲们呢，我们那姐妹呢，咱们弟兄们呢，都比着，阿看苦人的苦啊，为家嘞。连看到的有哪样了？上面那区别，右边也麻烦，地有哪样？